ကျွေးမွေးမပြတ်ဆောင်ရွက်စီမံဝေကံထိုက်စီလူမြဝေ၍စောင့်လီမျိုးနယ်ဝငါသွဲကျင့်ဖွယ်သားတို့သမီးတို့တာပါတယ်တော့ပြိတ္တကျင့်ဖွယ်သားတို့သမီးတို့သာဖေဟာကဲလက်အုပ်လေးချီအောက်ကနေငြိမ်ငြိမ်လေးနေကြဟိဘုံဘုံတရားဟောပေးမယ်ရာဇဝင်မှာတွင်ကြံမဲ့ကြည်ခွဲခြင်းမျိုးလေဘုံဘုံတို့ပြိတ္တမကြုံမှုသေးပါဒီအချိန်မှာမကြားခြင်းဆုံးငါမုန်းတဲ့စကားဘာစကားဟိပြိတ္တမုံမဲ့ကားပါဗျာငါနှလုံးသားလေးလဲရခုံနှုံးတွေထိမ်မှုလုခတ်ပြီးနောက်ဆုံးတော့လေမင်းနဲ့မှချစ်တတ်ပြီပေါ့ဘာလဲတော့ပြိတ္တဒီနေ့မှချစ်တတ်ပြီပေါ့ပါဗျာ